အခုအာဏာသိမ်းနိုင်ငံကတည့်ရနေ့နော်ဟိုတလင်းလာနေ့ဟိုတောက်စနေနေ့မှာကျွန်တော်ရှိကိုလာပါတယ်ဒါကတော့အပတ်စဉ်လာတဲ့နော် channel မှာလာတယ်အမေလိုအပ်တာတွေကြည့်တယ် instruction ပေးတယ်တနေ့ငွေနေ့အထိနော်ဟိုကျွန်တော်နဲ့ဆက်သွယ်ရှိပါတယ်ညနေ3နာရီခွဲည9နာရီခွဲလောက်ထိကျွန်တော်တို့ဆက်သွယ်ရှိပါတယ်ည9နာရီခွဲမှာတော့ကျွန်တော် channel ကိုပြန်ပါတယ်အာဏာသိမ်းတည့်ရတလင်းလာနေ့ကြတာပေါ့အဲ့ဒီကတနေ့ငွေနေ့ပေါ့နော်ကျွန်တော်အညာ9နာရီခွဲလောက်ပြန်လာပါတယ်ကျွန်တော်ကိုယ်တိုင်အမေကိုပြောခဲ့တဲ့စကားပေါ့နော်အမေဒီတစ်ခါဖြစ်ခဲ့လို့ရှင်ရယ်အမေအတန်ဖိုင်လေးနဲ့ instruction လေးပေးပါပြောလိုက်တဲ့ချိန်မှာအမေကမျက်နှာတီတီပဲထားပါတယ်ကလေးကလားတွေလာပြန်ပြီတယောက်မဟုတ်တာတွေမလုပ်နဲ့ဒီစစ်စစ်နေကိုပေးတဲ့တာဝန်ကိုကိုကြည့်အောင်လုပ်ဒါပဲဆိုတော့ဒါကကျွန်တော်ရှင်ထဲမှာဟိုဖျားစာပြီးရကျွန်တော်လိုက်လာမယ်တာဝန်ဖြစ်သွားပြီနော်အဲ့ဒါကိုကျွန်တော်အဲ့ဒါကြောင့်မို့လဲကျွန်တော် channel မှာအကြာကြီးနေပါတယ်ဟိုအမေကလည်းတကယ်ချစ်တယ်တကယ်ယုံကြည်တယ်ဆိုရင်ကိုကပါဇက်နဲ့လှုပ်လို့မရဘူးလေတာဝန်ကျေရမယ်နော်ကျွန်တော်ထွက်တာပြေးခဲ့လိုက်ရင်လွတ်အောင်ထွက်ပြေးလာရင်ကျွန်တော်လွတ်ပါတယ်ဒါပေမဲ့ကျွန်တော်နေခဲ့ပါတယ်နော်ခုနလအနာတဲရင်ပြီးတော့ခုနလအထိကျွန်တော်ခုနလနဲ့14ရက်အထိနေခဲ့ပါတယ်အဲ့ channel မှာပဲနော်ဟိုတလနှစ်လပိုင်းတင်သွားတယ်ကျွန်တော်6လပိုင်း13ရက်နေမှာဖိုင်ခံရတာပါဘာဖြစ်လို့ဖမ်းလဲဆိုတဲ့အကြောင်းရင်းကကျွန်တော်ဟိုနှစ်ချက်ပဲရှိတယ်ဒေါံဆန်းစုကြည်ရုံထွက်စတဲ့အချိန်မှာနော်ချင်းနေတွေကရန်ကုန်မှာရန်ကုန်ကနေပြီးတော့နေပြည်တော်ကိုလာရတယ်အိမ်ငှားဖို့အခက်အခဲရှိတယ်ဟိုအဝင်ထွက်တွေလည်းအရန်ကြက်နေတဲ့အချိန်အဲ့တော့အမေအပါဝင်ယောက်ျားလေး၄ယောက်မိန်းကလေး၃ယောက်လူ၈ယောက်အားလုံးဇာကိုအစားအသောက်ဝယ်ပေးရတယ်ဝယ်ပေးတာက legal နော်ချင်းနေနဲ့အမေလိုချင်တဲ့ပစ္စည်းတွေမှလည်းကလေးတွေအတွက်စားဖို့ချမောင်ရတို့ကစုံရတို့ဆက်ကျွန်တော် channel ရှိတဲ့ဟာကျွန်တော်ထည့်ပေးတာရှိတယ်သူတို့လိုချင်တဲ့အာလူတို့ကြက်တုံတို့အမဟိုဟာဖြစ်တဲ့ဟာတွေကအစကျွန်တော်ပို့ပေးရသူတို့ခွင့်ပြုချက်တိုင်းပဲအဲ့တော့တပတ်တစ်ခါပို့ပေးရတယ်ပို့ပေးတာဘယ်လိုကပို့ပေးလဲရှင်းနေကနေစည်ရင်းလေးယူလာတယ်အဲ့ဒီစည်ရင်းစာရွက်ကိုရှင်းနေစီကနေကျွန်တော်ယူတယ်အဲ့မှာတရားဝင်ပို့တာနော်အမတ်တက်အမျိုးမရဲစခန်းကိုသွားပို့ရတယ်အဲ့သွားပို့တဲ့အချိန်မှာအဲ့အမတ်တက်ရဲစခန်းကစခန်းမှုကထွက်ယူတယ်ယူပြီးတာနဲ့သူကပစ္စည်းတွေစည်ရင်းနေနဲ့တိုက်တယ်သူတို့ကလည်းသူတို့ရဲမှုကပေးထားပုံရတယ်အဲ့တော့ဒီစည်ရင်းနေစည်ရင်းနေတိုက်တယ်ဟုတ်တယ် okay အရေးအတွက်ပါညာ list လုပ်တယ်ပြီးတာနဲ့ SP ကိုသူကဖုန်းဆက်တယ် SP လာပြီဆိုတာနဲ့စကမ်းမှုက okay ကျွန်တော်တွားလို့ရပါပြီဟုတ်လား SP နဲ့ကျွန်တော်နဲ့ဟို trick ဆိုပေးမတွေ့ဘူးဒါပေမဲ့နေတဲ့လာတဲ့အထိတော့စောင့်ရတယ်ဘာဖြစ်လို့ပစ္စည်းတွေကြားထဲမှာသူတို့လည်းတခုဖြစ်မှာဟိုဆွတ်ဆွတ်ခံရမှာကြောက်လို့နဲ့တူပါတယ်နော်ဒါကတော့ကျွန်တော်ထင်တယ်ကြဒါပေမဲ့လာပြီဆိုတာနဲ့ကျွန်တော်ကောက်ထွက်ခိုင်းတယ်ကျွန်တော်ကအဲ့အမှတ်တရဲစခန်းကနေပတ်ပြီးတော့ရွှေ့ရွှေ့ရွှေ့ဆိုထွက်လာတာဒါကကျွန်တော်အဖမ်းမခံရတဲ့အချိန်ကြီးလှုပ်နေတော့မယ်73ရက်နေ့ကအမေယုံကြည်14ရက်နေ့မှာပစ္စည်းပို့ဖို့နော်73ရက်နေ့ညနေပိုင်းကဝယ်ထားတဲ့ပစ္စည်းကိုကျွန်တော်အိမ်မှာအပုံလိုက်နော်အခုတော့ဘယ်သူတွေခိုးစားလို့ဘယ်သူတွေလောက်တက်သွားလဲတော့မသိဘူးအဲ့တော့အဲ့ဒါကတစ်ချက်သူကဒွန်ဆန်းစုကြည်ကိုနော်ဟိုဆက်ပို့ပေးတယ်ဟုတ်လားဆက်ပို့ပေးတယ်ဆိုတာကကျွန်တော်ကဒါပဲလုပ်ပေးနိုင်တာလीဟုတ်လားအဲ့တော့ကျွန်တော်လုတ်ပေးနေတာကိုအမေကိုလုတ်ပေးခြင်းတယ်နော်ဟိုဆိုတဲ့အခါကျတော့ရှစ်နှစ်ဒီမှာလည်းအခက်အခဲဖြစ်နေတယ်အဲ့တော့ကျွန်တော်ကဒါကိုအပတ်စဉ်လုတ်ပေးရတယ်အဲ့မှာသူတို့ကကျွန်တော်ကိုတစ်အညိုးထားတယ်ထင်တယ်နံပါတ်1 14ရက်နေ့ကလည်းကုလသမဂ္ဂဦးကျော်မိုးထွန်းစီမက်ခွတ်ဆုံးဖြတ်မယ်ဆိုတဲ့အခါကျတော့ဒီကျွန်တော်တို့ကအရှိန်အနောက်အီစင်ဝက်ဆိုတော့ကျွန်တော်တရက်လောက်အချိန်ရတယ်18ရက်နေ့လာမသိဘူးသူကလုတ်ပါလာဟိုအဲ့မှာလည်းကုကျော်မိုးထွန်းနဲ့ကျွန်တော်နဲ့ကဦးကျော်မိုးထွန်းနဲ့ကျွန်တော်နဲ့ဖုန်းပြောနေရင်တန်လန်းမိသွားတယ်။အဲ့ဒါကိုကျွန်တော်က52ကကြီးဦးကျော်မိုးထွန်းတို့ကိုသူကအကြမ်းဖက်အဖွဲ့အစည်းလို့ဟိုတတ်မှတ်တယ်။ဆိုပြီးတော့အဲ့လိုပြောရတယ်။နော်ဆိုတော့ဒါတွေက not make sense လीဘလို့မှကိုအတိတ်ပဲမရှိတဲ့ကိစ္စလीဟုတ်တယ်မလား။ဟိုသူတို့တချက်ချင်းအကြမ်းဖက်လို့ဖွဲ့ဟိုတတ်မှတ်လိုက်တာ ਨੇ လူကအကြမ်းဖက်ဖြစ်သွားလား။ကဲဦးကျော်မိုးထွန်းကခုဆက်ဆံနေတဲ့တကဘာလုံးဟင်ခုဗိုက်တန်ကြီးနဲ့အကြမ်းဖက်နဲ့တရားစွဲပေါ့။အဲ့ဒီက6နာရီ45လောက်မှာကျွန်တော်အိမ်ငယ်ကိုလူ3ယောက်ဝင်လာတယ်နော်ဘုံတိုင်းဆိုပြီးတော့စောင့်ကံပြီးဝင်လာတာကျွန်တော်အိမ်ကမှန်တကား2ချက်ရှိတယ်ဟိုအိမ်လေးကလည်းဟိုကြီးကြီးမှာပဲဗန်လိုပုံစံလေးလိုတည်တည်ပဲဟိုကြီးကြီးလည်းမဟုတ်အဲအဲ့လိုမျိုးနော်ဟိုကျွန်တော်တကားရှိတယ်တကမာကြီးကတိတ်တစ်ခုပဲရှိတယ်ကျွန်တော်ကအခန်းထဲမှာအခန်းထဲကိုဝင်ဖို့အတွက်တကားတစ်ချက်ရှိတယ်ကျွန်တော်အိမ်ထဲမှာ6နာရီအဲ့တော့ဖုန်းပြောနေတာ။ဘုံတိုင်းကြည့်ရင်အတန်ကြာလိုက်တော့ကျွန်တော်ထားလိုက်တဲ့အချိန်မှာပဲ
3ယောက်ကကျွန်တော်ဟိုဟာတွေကိုယောက်လာတယ်ဟိုအခန်းထဲကိုယောက်လာတယ်အကောင်လုံးကလက်နက်တင်းတကောင်ကကျွန်တော်ကိုပြေးလာပြီတယောက်ကပြေးလာပြီကျွန်တော်ကိုလက်ထင်ကိုပြေးချင်လိုက်တယ်နောက်တယောက်ကခံပါဝါနေချိန်ထားတယ်နောက်တယောက်ကကျွန်တော်ဖုန်းကိုဆွဲလှူလိုက်တယ်မိပါဆောက်ကမြင်ရတယ်စောင့်နေအစားတုံးတယ်ကျွန်တော်နည်းနည်းရှော့ရပါတယ်ဟာဘာဖြစ်လဲမင်းတို့ကျွန်တော်လည်းနည်းနည်းဟောပြမင်းဆောက်ဟိုမင်းဆောက်တယ်မထွက်နဲ့ပြတ်သားလိုက်မယ်အေးစင်းနေတူရကျွန်တော်ဖုန်းဆွဲလှူလိုက်တယ်ဟာခင်ဗျာဘာဖြစ်လဲအေးစစ်ပြောကျွန်တော်အဲ့မနေနဲ့တင်းသွားပြီလူမျိုးလို့တော့မင်းတို့ဘာလို့ငါ့ကိုဒီလိုလုပ်တာလဲဘာမင်းဘာလို့ဘာမှမပြောနဲ့ဆိုပြီးတော့အဲ့ဟိုကျွန်တော်တနက်ထစ်ချိန်ထားတဲ့ကောင်ကဖြစ်ပြီးတော့လက်ပြောင်းဟိုကလုပ်လိုက်တယ်လက်ထစ်ထားလိုက်တယ်အဲ့ချိန်မှာကျွန်တော်ဂရင်းပောက်ဘက်ကိုပထမတော့ဒီလိုဂရင်းကဒီလိုအိနေရနေသူထားလိုက်တဲ့အချိန်အကျော်ပြီးပြီလက်လိုက်တဲ့အချိန်ကတော့အပြင်မှာနေရအဲ့ဒါကျွန်တော်အခန်းထဲကနေရအလုံးမရပေါ့မင်းပေါ့ဝါကိုရောက်သွားတဲ့အချိန်ကျတော့တရား6ကမာဖီတွေနဲ့ကြည့်တယ်မဟုတ်ခဏငါဖက်နေစီဦးမကျတော့အဲ့ချိန်မှာကျွန်တော်တီရှပ်နဲ့ပေါင်းတူနဲ့အင်းနေရနေမစင်းနဲ့မင်းပါမဟိုဘင်းတို့ကကောင်းပြောကောင်းကောင်းပြောရင်ဟာကောင်းကောင်းဟိုကဖြစ်မှာမင်းတို့လူကြည့်လူကောင်းလို့ဆိုတာဘာလူကောင်းမင်းပြတ်ပိတ်တာတိတ်ဟွားကျင်လားမင်းတို့ကောင်းမျိုးဒီမှာပြတ်တက်လိုက်တယ်ဘာမှမစင်းစားဘူးဒီထဲမှာမင်းအော်လို့လည်းကြားမှာမဟုတ်ဘူးအဲဒီကျွန်တော်တို့ချင်းကြောက်တယ်အဲ့ဒီကိုထွက်လာရအောင်ကဟိုကျွန်တော်လက်ကိုဟိုကဖြစ်ပြီးတော့နောက်ပြန်ဖြစ်ပြီးတော့တွားခိုင်းဒီ channel မှာကဟိုမိတိုင်ကတိုင်ပဲရှိတယ်ဒါတော့ solar လေးနဲ့လုပ်ထားရဲ့မိတိုင်ဆိုတော့အလင်းရောင်လည်းဘာမှမရှိဘူးအဲကြက် channel ကိုရောက်သွားတဲ့အချိန်မှာသူတို့ကဟောက်တွေ့တန်အဖြူရောက်အဲ့အချိန်မှာကျွန်တော်ရဲ့ကလေးနှစ်ယောက်အဲ့ကလေးနှစ်ယောက်ကိုလည်းကျွန်တော်နဲ့အတူ16ရက်အချုပ်ခန်းထဲမှာထားထားတယ်ဒီကလေးနှစ်ယောက်ကိုလည်းဘာမှမတော့မဆွဲလို့ကျေစွတ်တယ်နဲ့ခန်းလျှောက်ပြီးကားပေါ်တက်တော့ကတော့ဟိုနောက်လက်ပြန်ခတ်ထားတယ်နောက်ကားပေါ်တက်တဲ့အချိန်ကျတော့တရက်တက်လို့မရဘူးအဲ့ဒါနဲ့ဟိုအလဲရှိကိုထားပြီးတော့ခတ်လိုက်ခလိုက်ပြီးတော့ကျွန်တော်ဘေးနားမှာ2ယောက်ရှေ့မှာ2ယောက်အဲ့နောက်မှာကျွန်တော်ဟိုဘန်ထဲမှာကလေး2ယောက်အဲ့2ယောက်2កောင်ကြတော့အဲ့កောင်ခန်းထဲကဟိုဟာယူခဲ့ကားတော့ကားတော့ဘယ်မှာထားလဲဟမ်ကျွန်တော်အဲ့ဂရင်ဘေးမှာပဲစာကြည့်စပွဲလေးရှိတယ်အဲ့မှာပဲတင်ထားတယ်အဲ့ကားတော့ယူပြီးတော့အဲ့2កောင်လိုက်ခဲ့ဆိုအဲ့မှာကျွန်တော်ကပြောလိုက်သေးတယ်ဟုတ်လေလို့ခင်ဗျားဘာပြစ်ရှိလို့ကျွန်တော်ခံပါလေကျွန်တော်ကားမောင်းလိုက်ခဲ့လိုက်ခဲ့မင်းဆောက်ကားမေးတော့နေမင်းမရှိဘူးအဲ့လူမျိုးလို့ဖနစီဗီယာဒီအောင်ဆိုတော့ကျွန်တော်ဖနပြီးမစီဘူးနော်အဲချစ်ပလာနဲ့အဲပါပါအဲပါပါရဲ့နှစ်ယောက်ကကျွန်တော်ကားကိုမောင်းပြီးတော့ယူလာတယ်ယူစားရတယ်အခုချိန်ထိကျွန်တော်ကားကတမူးကြီးပါတယ်ဘယ်ရောက်မှန်းတော့မသိတော့နော်အဲ့လိုဥပဒေမဲ့ကျွန်တော်ကိုဖန်စီတယ်ဥပဒေမဲ့ကျွန်တော်ပစ္စည်းတွေကိုတင်းတယ်နော်အဲကျွန်တော်အိမ်ရထဲမှာရှိတဲ့ပစံတွေပေါ့အဲပက်တီကတ်65တင်းကျွန်တော်မှတ်မိတယ်နော်65တင်းအောင်ကြော်အောင်မဟုတ်အကျွေးတွေဘာတွေကတော့မမှတ်မိလို့65တင်းကကျွန်တော်မှတ်မှတ်ရင်းရရှိတယ်ကလေးတွေအလုပ်သမားကရှင်းရမယ်ဘာညာဆိုတဲ့ဥစားကိုလည်းကျွန်တော်ဟိုကလုပ်တယ်15ရက်တခါကျွန်တော်ကလေးတွေသမားကရှင်းပေးတယ်အဲအဲပေးရမှာမဟုတ်လို့ကျွန်တော်မှတ်မိတာနော်အဲအဲလည်းဘယ်သူကခိုးမှန်းမသိဘူးကိုအချုပ်ကမဟုတ်သူစစ်တိုင်းထားတော့ဘူးနော်နောက်နောက်မှပြန်တည်တာအဲညာဘက်ဆိုအရင်တိစိတ်ညာတကယ်တော့ပဲနော်အဲ့ပုံတရံနဲ့စကြောကြီးမှာအဲလူတွေတွေ့လာပြီလူငယ်တွေကျွန်တော်တို့တတိရှိတာခံနိုင်လည်းရှိတယ်ကလေးတွေကနော်ဆိုတော့အဲ့စကြောကြီးကိုရောက်တဲ့ချိန်မှာငုံငုံငုံဝင်ဝင်ဝင်တက်တက်တက်နဲ့ဟမ်ပြီးတော့ပြီးအဲ့ဆဲတဲ့ရောက်တော့မှကျွန်တော်မျိုးလုံးဖွင့်ပေးလိုက်ဖွင့်ပေးလိုက်ကမှ10ပေ10ပေလောက်ရှိတယ်အခန်းဒီမှာကတကားဘက်က3ပေခွဲတကားမှာတစ်ပေါက်တစ်ခုရှိတယ်အဲ့တကားဘက်မှောက်မှာမှဟိုအလဲမှာတပေပတ်လဲလောက်တန်တိုင်းလေးတွေနဲ့နော်ဟိုတကားမရဲ့ဟိုရှိမှာနာပြီလောက်အမြင်လောက်မှာအလေးတစ်ခုရှိတယ်။နောက်မှာတကားပေါက်တစ်ခုရှိတယ်။အဲဒီတကားပေါက်မှာတန်တိုင်းရှိတယ်။ပြီးရင်တန်တိုင်းကမှချက်ချက်ခတ်လုပ်ထားပြီးတော့ဟိုတကားဆွဲဖွင့်လို့ပြေးရတဲ့တပေ6လမလောက်ရှိတဲ့အပေါက်ကလေးဖောက်ထားတယ်။အဲရန်ကြီးတကားဆွဲယူရပြီးဖိတ်ခွန်းတာလို့လုပ်လို့ရတယ်။အဲအဲကျွန်တော်ရောက်တဲ့အချိန်မှာတော့တကားကိုပြထား။ပြထားပြီးတော့သပွဲတစ်လုံးရှိတယ်၊ထိုင်ကုန်တစ်လုံးရှိတယ်။အဲစကြောရေးထိုင်ကုန်ကိုခေါ်တဲ့ဒီလို6လမလောက်ဝိုင်းနဲ့လေးပီလောက်မြင့်တယ်၃ပီဝယ်လေးပီလောက်မြင့်တယ်ထိုင်ကုန်ဒီချောင်းတော့ထိုင်ကုန်ရှိတယ်အဲ့ထိုင်ကုန်ပေါ်မှာမှမူလီတွေစုတ်ထားတယ်အဲ့ပေါ်မှာကျွန်တော်ထိုင်ခိုင်းတယ်နော်အဲ့တော့မူလီစုတ်တဲ့တော့ပထမတော့မသိဘူးလေဟိုနောက်ထိုင်မှာများလာကြားတဲ့ခါကျတော့လှုပ်လို့မရဘူးဟိုဘက်လှုပ်လေဒီဘက်လှုပ်လေတင်မာလေးဆိုနားပြအခုချိန်ကြီးကတော့ကျွန်တော်မှအမာရွတ်တည်ရှိတယ်ဟိုကျွန်တော်ရဲ့ဘိုင်ဂရဖီလေးမေးတယ်ဟိုလမ်းတော့ခြံဆောင်လို့ပြောတော့မခြံဆောင်လေဆိုအဲ့မှာစားပြီးတော့ပြင်းတော့လာတော်ငါပြီးတော့ပုံမှုလို့ယူဆရတယ်အဲ့လူကတနက်ကိုချလိုက်တယ်ခြောက်လုံးပြီးလားပစ္စလိုလားတော့ကျွန်တော်မခွက်တော့ကြီးစံချလိုက်တယ်ပ
ပြီးရင်လက်ပြပုံချတယ်သူကကျွန်တော်ဒါလောက်ပဲရှိတယ်ကျွန်တော်ကိုမင်းနဲ့ငါနဲ့ပဲပြောတယ်မင်းကောင်းကောင်းဖြစ်မင်းကောင်းကောင်းမဖြစ်ရင်မင်းလိုကောင်မျိုးကိုကောင်းကောင်းတတ်ပြစ်လို့ရတယ်နော်ဒီမှာမြင်လားကြီးစံတစ်နှစ်ပြီးရင်မင်းထွက်ပြေးလို့ငါတို့ကပြစ်လိုက်ပါလေဆိုရင်ငါတို့ကယာလူတော်တက်အောင်ပထမအုပ်ဆုံးကျွန်တော်ဆက်ချင်းရောက်တယ်နောက်အဲ့မှာသူက၈နာရီချားတခါလူချင်းသွားတယ်နော်ချင်းသွားကျွန်တော်ကတော့တယောက်တည်းသူတို့ကတော့အချိန်ပြည့်ဟာအဲ့တတိယဝင်လာတဲ့ကောင်ကကြတော့လူကကြတော့အဲပျော်လိုက်နှစ်ကောင်ကအမာလိုက်သူက strategy ရဖို့ကျွန်တော်ကိုလုပ်တယ်ပြီးရင်ဘာလုပ်လဲအဲအဲ့ပျော်လိုက်ရောက်လာပြီဆိုတော့သူကအဲလေပြေလေးနဲ့ညာလည်းတက်ကြည့်လို့ဗျာဆက်ပါအေးစစ်စစ်ပေါ့နော်ဒီမှာကြည့်ဘလူးအဲအဲ့အကျန်းကောင်လာပြီဆိုရင်ကွနည်းနည်းကြောက်တယ်ဒီကောင်ကကျွန်တော်ကိုလက်ကောတုတ်ကောဟိုကောင်ကကြတော့စိုက်ကိုအဲဘာစိုက်ကိုလဲဆိုကျွန်တော်ကိုစိတ်ပိုင်းဆိုင်ရအဲ့မှာကျွန်တော်ထူးထူးဆန်းဆန်းဘာတည့်စအမေအေးလားဟိုအမေစုကိုစာတင်ကြောင်းဆိုလားမသိဘူးနော် street leader နော်ဟုတ်တယ်အဲ့မှာကျောင်းဆရာလေးနာမည်လည်းမသိဘူးတရားပါဝချွန်လေးကိုတုံးနဲ့ထိုးထားတဲ့ပုံဒီဟိုဟာဖြစ်ပြီးစစ်ကြောရေးမှာအဲ့လိုပါဇက်ကိုဖျက်ပြီး acid တွေလောင်းထက်သူကလည်းဟိုတော်တော်တတိရှိရဲ့ဗျပေါ်ခင်းနေတဲ့အတန်းလေးတရအဲ့ချင်းတီတော်လေးမခံနိုင်လို့ဟိုမနာလို့ဟိုနာလို့မကနာလို့ဆဲတာလည်းဖြစ်ချင်းဖြစ်မှာပေါ့လေသူလည်းပြန်ခေါ်ဆဲတယ်ကကျွန်တော်တို့သူ့နေရာမှာဆဲတော့ဆဲရဲပါမလားတော့မသိဘူးအဲ့လောက်ထိကျွန်တော်ကြောက်သွားတယ်တော်တော်ကိုလေအေးစစ်စစ်တွေးအေးအေးနဲ့ပြတာအဲ့လိုတွေလုတ်တဲ့အတွက်ငါတို့ကယာတုတောင်တက်တယ်ဘယ်သူမှငါတို့ကိုအရေးယူလို့မရဘူးအဲ့မင်းနားလေထားဒီမှာမင်းလိုကောင်မျိုးတွေလည်းနှိပ်ပစ်လို့ရတယ်နော်အခုပုတ်စော်နန်းနေတယ်မလားမင်းတခါကလေးရတယ်မလားဟမ်အဲ့အဲ့ရလူတွေနှုတ်ထားတဲ့ဟာတွေအဲ့လိုဒီကောင်တွေပါဇက်ကပြောတာနာ mentally physically မှာလည်းသူတို့ကနည်းနည်းအစ်မြင့်နေနော်ဟို electric stick တွေပိုင်းနဲ့ထိုးတာကျွန်တော်တို့88တုန်းကအဲ့လိုမရှိဘူး rubber gun ပိုင်းနဲ့ဘုံတန်းကွမ်းဆိုရိုက်တာပဲရှိတယ်နော်အခုကျတော့သူတို့ကဟိုဒဏ်ရာမပေါ်အောင်လုပ်တဲ့နည်းတွေပေါ့လက်သုံးလုံးလောက်သတင်းစာကိုခောက်ထားတယ်လက်နှလုံးလောက်ထူတယ်တိတ်နဲ့ပတ်တယ်တိတ်ကြည့်တယ်အဲ့ဒါကိုဒုတ်လို့လှုပ်ထားတယ်ဘယ်လောက်လောက်ရှိလဲဆိုတော့တပီကွဲမပီလောက်ရှိပါဘူးရက်လက်ကန်လို့လည်းကောင်းတယ်ရိုက်ရင်တော်တော်နာတယ်ထုံဖုံဒီမှာအဲသွားနေနေလားအဲအဲ့ထောင်ထဲမှာပဲသွားသုံးချောင်းကျွတ်တယ်ထောင်ထဲမှာကျူမှာတစ်ချောင်းကျွတ်တယ်သွားလေးသာရှိတော့နော်အန်သွားပြီဟိုတစ်ချောင်းကတော့ကိုယ့်ဘာကိုယ်ကနေကမကောင်းတာပေါ့ပြောမယ်ဆိုရင်တော့နော်ဟိုနဲ့နဲ့ဖြစ်နေတဲ့ဥစ္စာကိုဖိုးလိုက်တဲ့ခါကျတော့အဲ့မှာတို့ဒီတော့တယ်အဲ့တော်လေးတောင်ကျိုးတယ်နော်ဟိုပြီးရင်ကျွန်တော်ဘယ်လောက်ထိရုံပါလဲဆိုတော့ဟိုအဲ့လိုဘယ်လိုလဲ၃ရက်နေတဲ့ခါကျတော့ထမင်းကိုတနည်းကိုတစ်ရက်တစ်နှစ်တစ်နှစ်ပဲကျွေးတယ်နော်ရေဆိုလို့ရှိရင်လည်းရေဘူးလေးနဲ့နော်ရေခဏခဏတောင်းတောင်းနေတယ်ဟိုမအေးနှမအဆဲခံရတယ်နော်အဲ့မှာဟိုကောင်းတဲ့လူလည်းရှိပါတယ်တယောက်ကတော့သဘောကောင်းတယ်ဗျအသားဖြူဖြူပင်ပင်ဆရာကြီးဆရာကြီးခေါ်တာလေသူလာရင်ဆိုရင်ဟိုရေဟိုကိုရစ်ဘူးကြီးနဲ့ရတယ်။ကြံတဲ့ကောင်လေးလာရင်ကျွန်တော်ဘူးသေးနဲ့ပဲရတယ်။အဲ့ဒါတော့ကျေစုတင်တယ်။အဲ့တယောက်ကတော့အဲ့သုံးရမြောက်တဲ့နေ့မှာကျွန်တော်ဒီလိုသူတို့နဲ့ညာဘက်ကြိုးစားပေါက်သွားတယ်။လည်းရနဲ့ black out ဖြစ်သွားတယ်။အဲ့ဒါမှသူတို့လည်းနည်းနည်းလန့်သွားတယ်။အဲ့၄ရက်မှကျွန်တော်နည်းနည်းလေး short ပြေးတယ်။အဲဟို၅ရက်၆ရက်လောက်မှသူတို့ဆက်ဆံရေးပုံစံပြောင်းသွားတယ်။နော်ပထမဟို9ရက်6ရက်ကတော့9ရက်အထိကတော့ကျွန်တော်ခမင်းပဲဟိုတရက်ပဲစားရတယ်အင်္ဂလိပ်ကွန်ကရစ်ပေါ်မှာအိပ်ရတယ်ကျွန်တော်ကစပြီးတော့ဟိုဖြစ်ကနေကလည်းကျွန်တော်က low profile နဲ့နေတာလीကျွန်တော်ဘာဆိုတာကိုဟို import လုပ်စရာလည်းမလိုဘူးဆိုတဲ့ခါကျတော့ဟိုကျွန်တော်ကချမ်းသာလို့ပဲပြောတယ်နော်ဒီခါမှာတက်လက်ကြည့်ပါပြီကျွန်တော်ကဟိုတခွင့်ကြီး foundation မှာဟို volunteer program နဲ့လုပ်တယ်ဆိုပေမဲ့ကျွန်တော်တို့ဘာမှမသိတာမဟုတ်ဘူးအဲတော့သူအိမ်ကိုတွတ်ရှာတယ်အဲ့မှာကျွန်တော်ရဲ့ဟို password card ပေါ့နော်ဟို American ID လေးတွေ့ပါတယ်ပြီးကျွန်တော်ဖွက်ထားတဲ့ဖုန်းလေးတွေ့ပါတယ်ဟိုဖုန်းတစ်လုံးကကျွန်တော်ဖုန်းလေးလုံးထားတယ်နော်ရှူရှူရှူလောက်တာကတမျိုးပေါ့ဒါကသူတို့အထင်မှားဟိုကမဖြစ်ဘူးလေအဲ့ဒါသူတို့မိပါတယ်ဟိုနှလုံးကတော့အဲ့ security phone ကပစ်ကောင်းတယ်နော်စမ်းဆောင်တယ်သူတို့ password ပေါ်လို့များကျွန်တော်အမှားတွေပြောလိုက်တယ်သုံးကပြောလိုက်တော့ auto lock ဒါကဟိုhead graphic ကိုပြန်ပို့မှာပဲရတော့မယ်ဘယ်သူမှ follow မရဘူးအဲအဲ့နှလုံးကတော့သူကအရန်ဒေါ်လာထွက်တယ်ကျွန်တော်ကိုဒေါ်လာထွက်ပြီးတော့လုပ်ရပြီလုပ်ပြီးတော့ရှာတဲ့ဒေဂျီမဂျီရှာတဲ့အချိန်ကျတော့ကျွန်တော်ဥစားတွေ့သွားအဲတော့အမေရိကန်နိုင်ငံသားမှန်တည်တဲ့အချိန်မှာသူကဆက်ဆံရေးကနည်းနည်းပြောင်းသွားတယ်အ
အဲ့မအိနမလေးဆဲပြီးတော့သူတို့ချင်းချင်းကြားအောင်ပြောတာပါဗျာရှင်ဟို CIA ကမသိဘူးဒီကောင်ဘလို့လဲအဲတိတ်တော့မရိုက်တော့ဘူးဒီကျွန်တော်ဘာလုပ်လဲ secret ဘူးတွေထားတဲ့လွတ်ထဲတဲ့ဘတ်ဂျက်တူပါကြီးနှစ်ခုပေးတယ်အဲအဲ့မှာကျွန်တော်ညာဘက်ဆွေနည်းနည်းအခွင့်ရပါတယ်တမင်းနှစ်နှစ်စာနော်17ရက်နေ့ကြတော့အဲ့မှာတိတ်ရိုက်တာမရှိတော့ဘူးအဲ့မှာ17ရက်နေ့မှာကျွန်တော်ကိုရေးပြချိုးတယ်အဲ့မှာကျွန်တော်ဘာကြီးဖြစ်သွားလဲဆိုတော့ကြောက်ကွက်ဖြစ်တယ်တွေးတိုးဖြစ်တယ်လေကောင်းကတွေးတွေကြတယ်အဲဩစရာကောင်းတာကလူစိတ်ကလည်းနော်၄ရက်၅ရက်တော့ကကျွန်တော်အိမ်သာလုံးဝမတက်ချင်ဘူးညစိတ်တွေပြောင်းသွားတယ်ထင်ဟိုအရင်တော့ဆိုရင်ပြီးနေပြီးတော့အဲ့မှာကတော့ပါရဲ့ဟိုအိမ်သာတက်တဲ့အချိန်မှာအိုးတွေးတွေဟိုသူတို့တော့သဘောပေါက်သွားတယ်အဲ့ဒါကိုလည်းတယောက်ကနည်းနည်းတနာသွားတယ်ထင်ကျွန်တော်ဘောင်းမိပါလိလေကောင်းကြီးကပြန်မထွက်ဘူးလေပြန်မဝင်တော့ဘူးအဲ့ဒါတွင်းတာကြည့်ဒီနေ့ပတ်သွင်းအဲ့တော့တွေးရတာအိမ်မှာအကွက်လိုက်ယူတော့ခေါင်းကအနာဒီဟိုကဂျိုးဆောင်နေရအရင်ခေါင်းနဲ့ဟိုမိုးတွင်းလေးအေးရအေးတမန်တော်အေးပါဟို infection တွေဝင်တက္ကနာပေါင်းတောင်းထောက်တော့အဲ့တော့အခုဒီရုပ်ကလေးကဒီလိုဖြစ်နေလို့လေအဲ့ကာလကဆိုရင်ကျွန်တော်ဘယ်လောက်ရှိတယ်အခုကျွန်တော်အမေရိကရောက်တယ်ဆယ်ပေါင်းပြန်တက်လာတယ်နော်ခုမှအခုဗမာပြည်ထွက်လာတော့180အဲ့မတိုင်ခင်ကထောင်ထဲကိုရောက်တဲ့အချိန်မှာ162 163မရှိလေနော်အဲ့ဒီပြည်တော်ရောက်တော့ကျွန်တော်နည်းနည်းလေးအစားတောက်လေးမှန်လာတယ်အဲ့မှာနည်းနည်းပြန်တက်လာအရင်တော့ကျွန်တော်က185တပတ်လည်မှာရှိတယ်ခဏကူထောက်လိုင်း18ရက်မှာကျွန်တော်15ပေါင်ပေါင်20လောက်ကျသွားတယ်ဒေါန်ဆန်းစုကြည်နောင်ဘာလို့နေတယ်လဲနော်ဒေါန်ဆန်းစုကြည်ရဘာတွေသိတယ်လဲကျွန်တော်ကယူယူလေးပဲလေဒီအကြောင်းတွေကအခုဒါဒီဘက်ရောက်လို့ကျွန်တော်အကုန်ဖွင့်ပြောတာသူတို့နဲ့တော့ကျွန်တော်ကထောက်လိုင်းအတွက်ကြုံရှိတယ်လေကျွန်တော်သားလောက်တွေရှိတဲ့ကောင်လေကျွန်တော်လည်းသူတို့ကိုစိုက်ကိုပြန်တောင်းရတာဒုတိယစိုက်ကိုလုတဲ့လူကကျွန်တော်ကို mentally ပဲလုတာလေသူက physically မလုဘူးဟို physically ကသူကကျွန်တော်ကိုဟိုကနေ electric shock နဲ့ပဲထိုးတာ idea ကကန်တဲ့ကောင်ကတော့လက်တွေခြေထောက်တွေပါတယ်အရန်ကျန်တဲ့ဟို physically လုတဲ့ကောင်ကအဲ့မထင်ရင်လည်းမထင်နဲ့ကျွန်တော်ကအဲ့ပြင်းစာနဲ့ပိတ်ရိုက်တာနဲ့အဲ့ electric နဲ့ထိုးတာနဲ့တယောက်ကနောက်တယောက်ကကြတော့သူကအဲ့တရင်စာခောက်ကိုအဲ့လိုလိုပဲပုတ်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 ဆိုဒီလိုပဲပုတ်နေတယ်လက်ကတော့တစ်ဖက်ကတော့လူကင်ထားတယ်ကင်ထားပြီးသူကကျွန်တော်ဘေးနားမှာရက်ပြီးစကားပြောတယ်လို့နဲ့ဒါလေးကိုပြလိုက်ဟိုလေးကိုပြလိုက်တယ်အဲ့နန်းချောင်ကိုထိုးလိုက်ပေါင်ကိုထိုးလိုက်နှထင်ကိုထိုးလိုက်တယ်အဲ့လိုထိုးတာအဲ့နှထင်ကိုဒီဘက်ဟိုဘယ်ဘက်နှထင်ကိုထိုးလိုက်တဲ့ခါမှာညာဘက်ကသူအချိန်လွန်ပြီးတော့ကျွန်တော်အနိုင်ရနဲ့သွားစောင့်တာစောင့်လို့အဲ့၃ရက်နေကဘလက်ကောက်ဖြစ်ပြီးတော့ဒီဂျိုဆောင်ပေါက်သွားတာအဲ့လိုအဲ့မှာကျွန်တော်ကတိပြီသူကျွန်တော်ကိုပြပါတယ်ဖြစ်သွားတယ်သူနည်းနည်းရှော့ရပါတယ်တွေးထပ်တန်းကိုစဖြစ်တယ်ဒီအချိန်အဲသူကနည်းနည်းပြော့သွားပြော့သွားချိန်မှာကျွန်တော်လည်းသူ့ကိုစိုက်ကိုပြန်လုံးရတယ်ဒါဘာသာကိုဦးလေးကစိတ်မဆိုးဘူးနော်ဟိုလုံးလို့ရှင်လဲမင်းရဲ့ဘာတွေကခိုင်းလို့နော်လောက်ရတယ်လို့ပြောသူကလည်းငါသားလေးဝက်လိုက်မှာဆိုလို့အဲသူကလည်းဘာပြောကျွန်တော်ဟိုအရောင်မှာကျွန်တော်အဖေထဲတော့ခင်ဗျားကြီးသေးတယ်နော်ခင်ဗျားကတော်တော်ယူလာ။ဘာဖြစ်လို့ဒီမိမယူဒီလောက်ကိုးကွယ်နေရတာလဲ။အဲခင်ဗျားဘာအကျိုးရမှာမို့လို့လဲ။နော်ပြောခင်ဗျားဒီမိမကြီးကမဟုတ်တာတွေလုပ်နေတာခင်ဗျားဒီတိုင်းပြည်ကိုဖျက်ဆီးဖို့ဒီမိမကြီးကကြံစည်နေတာ။အဲဘောပါဦးသားရဲ့ဘာလို့ပညာလဲဒီလောက်တက်တာမဟုတ်ဘူး။ဘယ်လိုဘောပါကျွန်တော်လည်းရတဲ့လောက်တော့လိန်လို့ရမလို့တော့သူတို့ကိုပတ်လိန်ခဲ့တာ။ဘယ်လောက်ဒီလာညှိလဲဆိုတော့ဟိုခင်ဗျားမိသားစုကိုအကာအကွယ်ပေးမယ်နော်ခင်ဗျားပြောအကျိုးအကြောင်းပြီးတော့ကျွန်တော်ကဟို reasonably ကြာကြာလေးသူတို့ကိုပြောပြထားတယ်ကျွန်တော်အခုဒီမှာ88ကအဖမ်းခံရတယ်ဆိုတော့ဒီထောက်လိုင်းကြီးကမတည်ဘူးဗျာဘိုးခင်ညွန့်ထောက်လိုင်းကြီးတဲ့ဆိုင်သူတို့ရဲ့ထောက်လိုင်းကြီးတွေကလုံးဝညံ့တယ်နော်ဘိုးချုပ်ခင်ညွန့်ထောက်လိုင်းကြီးနဲ့ဆိုတေပြီးဒါကျွန်တော်တို့လူဟောင်းတွေကုန်တည်တယ်သိလားဘိုးချုပ်ခင်ညွန့်ထောက်လိုင်းကြီးပြတ်သွားတာလေကျွန်တော်တို့ဒီနိုင်ငံရေးသမားတွေအတွက်အဲ့ဒီ business တွေတော်တော်ကိုအားသာတာသိပါတယ်တခွန်းနဲ့ဖြစ်ရတယ်နော်ကြိုတင်ပြီးသိပါတယ်ဟိုတရားဝင်ကျွန်တော်ကမသိဘူးလို့ညင်းရင်လည်းကျွန်တော်လိန်ကရောက်မယ်သိတယ်ဒေါန်ဆန်းစုကြည်ကတကယ်ကိုတိတိကျကျလည်းသိတယ်လုံမယ်ဆိုတာကိုလည်းသိပါတယ်ဟိုဘယ်လိုပုံစံနဲ့ဘယ်လိုလုံမယ်ဆိုတာကိုဒါအသေးစိတ်မသိတာပေါ့သူတို့ရဲ့ဟိုလှုပ်ဝက်ကောက်ကျစ်တဲ့ဥစ္စာတွေကြောင့်ပေါ့လေ2005မှာယူကော့ဘောတက်လာအနိုင်ရတဲ့အချိန်မှာလေဒေါန်ဆန်းစုကြည်ကပြောတယ်သူရဲ့ policy ကနော်ခင်ဗျားတို့ BBC ကလားဘယ်သတင်းဌာနလဲမသိနိုင်ငံသားသတင်းဌာနလဲကျွန်တော်မမှတ်မိတော့ဘူး
အဲ့မှာမေးထားတာရှိတယ်ဘယ်လိုပုံစံနဲ့တိုင်းပြည်ကိုအုပ်ချုပ်မှာလဲရုပ်ကပွဲနိုင်ပြီးတဲ့ကာလမှာအဲ့ချိန်မှာဒေါက်ဆန်းစုကြည်ကပြောလိုက်တယ်မြစ်တာနိုင်ငံရေးနဲ့တော့အုပ်ချုပ်မယ်ရှင်းရှင်းလေးခြေနဲ့ခြေမှာတင်မုံခြေရုပ်ပဲတွားမယ်ဆိုပြီးတော့ဒီတိုင်းတွားခဲ့တယ်အဲ့မှာသူအမြဲတမ်းပြောတယ် rule of law rule of law rule of law ဟုတ်မှာတိုင်းပြည်ကိုဥပဒေနဲ့ပဲတွားရမယ်သူကိုယ်တိုင်လည်းဥပဒေနဲ့အညီလုပ်ခဲ့တယ်ဥပဒေနဲ့အညီနေထိုင်တယ်တကယ်ဟိုကဘာမှာရှိတဲ့နိုင်ငံရေးသမားတွေပေါ့ကကျွန်တော်တွေ့ဘူးတဲ့ဖတ်ဘူးသမားဟိုကြုံဘူးသမားနိုင်ငံရေးသမားတွေလည်းမှာဒေါအောင်ဆန်းစုကြည်လောက်သဘောထားပြေဝပြီးစစ်တပ်ပေါ်မှာနော်လက်ရည်ရည်လျော်လျော်ညှိနှိုင်းနိုင်နိုင်ဆက်ဆံခဲ့တဲ့ခေါင်းဆောင်မရှိဘူးနောင်တက်လာမဲ့ခေါင်းဆောင်တွေတကယ်လို့ဖြစ်လာခဲ့ရင်တောင်မှဒေါအောင်ဆန်းစုကြည်လိုသဘောထားမှန်ကန်ပြော့ပြောင်းတဲ့ခေါင်းဆောင်မျိုးသူတို့မရနိုင်တော့ဘူးဒါကိုတော့ဥမင်းအောင်လိုက်နဲ့စစ်ဘုတ်ချုပ်အတားအတားတွေတိဖို့လိုတယ်သူတို့အတားတွေမှုန်နေကြတာတိုင်းပြည်မျက်နှာလည်းမကြည့်ဘူးပြည်သူမျက်နှာလည်းမကြည့်ဘူးဟိုဘလောက်ထိရင်စည်းခံလဲဆိုရင်ဒီလိုအခက်ခဲအကျက်တဲတွေဖြစ်လာတဲ့အချိန်မှာတောင်မှရအောင်နှိပါရအောင်နှိပါနော်အဲ့အချိန်မှာသူ့ကိုထောက်ခံတဲ့တပ်သားတွေလည်းရှိတာပဲနော်အခုချိန်တည်းလည်းရှိတယ်ဟုတ်လားဒါပေမဲ့အဲ့လိုတာဟိုတယောက်နဲ့တယောက်ထိတ်တိုက်တွေ့လိုက်ရင်တိုင်းပြည်ကဒီတဲ့ပုံနာမယ်ဒါကြောင့်မလို့NLD ဆိုတာတစ်ခွက်လုံးကလဲဆင်းပြီးခံတာဟမ်အဲ့မှာလူငယ်တွေခြားထဲမှာအားမလို့အားမရတွေဖြစ်တယ်ဘာလဲဆိုဟောဒီလိုတွေသိရသားနဲ့ဘာမှမပြင်ဆင်ဘူးလားကြက်ကလေးငှက်ကလေးလို့ဖန်ခံရတဲ့အတွက်ဘလောက်ရှင်နာဖို့ကောင်းတယ်ဟမ်ဒီကောင်တွေလှုပ်ချင်နိုင်လှုပ်နေကြတာအဲ့ဒါဒီအချိန်မှာတော့မေကဟို comment တစ်ခုလောက်ပေးလိုက်ရင်နော်တက်ကလည်းပြိုဆင်းလာမယ်တကယ်လည်းဖြစ်သွားရင်ဒီတဲ့ပြဿနာကသွေးချောင်းစီးမှုတွေပိုများမှာအမှန်ပဲဒါကိုခေါင်းဆောင်ကခေါင်းကြီးကြီးထားပြီးတော့အေးအေးဆေးဆေးနဲ့ဖြည့်ရှင်းသွားတာပါလူတွေကတခါလေအနီးကပ်မနေဘူးနော်နည်းနည်းလေးဟိုဖြစ်တာနဲ့ပြောတယ်ကျွန်တော်တို့ဟိုချစ်ချင်းပြောရင်ကြံ့ဖို့ကြံ့ဖို့ကျွန်တော်ခေါ်ရင်တောင်မှအခေါ်မခံဘူးခေါ်ရဘူးဒါလိုလောက်ရဘူးအတိုက်ခံကိုရှင်သန်ွင့်ပေးရမယ်